မင်္ဂလာပါကျွန်တော်မိတ်ဆွေများမိတ်ဆွေများအားလုံးကိုကျွန်တော်တို့တောင်ပေါ်မြို့လေးကနေပြီးတော့မှချူဆူလိုက်ပါတယ်ဗျဒီနေ့ကျွန်တော်မိတ်ဆက်ပေးခြင်းတဲ့အကြောင်းအရာလေးတစ်ခုဟာကျွန်တော်မိတ်ဆွေများအတွက်ကိုအစာဦးပါပြီးရေမီအပြည့်စုံနဲ့ကျွန်တော်တို့ခုခေတ်ကာလနဲ့တွက်မယ်ဆိုရင်မြေစည်းတတာကျွန်တော်အိမ်ချံဝင်းလေးတစ်ခုကိုမိတ်ဆက်ပေးမှာဗျအဲ့တော့ခုမိတ်ဆွေတို့ရှိတဲ့မှာကျွန်တော်တို့မြင်တွေ့နေရတယ်ကျွန်တော်တို့ဒီချံဝင်းအိမ်လေးဟာဆိုရင်မျက်နှာစာအနေနဲ့ကျွန်တော်တို့ B 80ဆိုတဲ့အကျယ်ဝန်းမှာရှိမယ်ပြီးတော့ရင်ကျွန်တော်တို့ရှေ့နောက်ကျွန်တော်တို့ B50 ဆိုတဲ့အကျယ်ဝန်းလေးမှတရှိပြီးတော့မှအစာဦးပါပြီးရေမီအပြည့်စုံနဲ့ကျွန်တော်မိတ်ဆွေများအတွက်အစင်တဲ့နေထိုင်လို့တင့်လျော်တဲ့ကျွန်တော်အိမ်ချံဝင်းလေးတစ်ခုဖြစ်နေတဲ့အတွက်ကျွန်တော်မိတ်ဆွေများကိုမိတ်ဆက်နေခြင်းဖြစ်တယ်ဗျ။အဲ့တော့ကျွန်တော်တို့ချံဝင်းရဲ့တရှိရာဆိုရင်ကျွန်တော်တို့ပြင်ဦးလင်မြို့ရဲ့အနီးစခန်းလေရင်ခွင်းရှိကျွန်တော်တို့ဇီးကားကြီးရွာထဲမှာတရှိနေတဲ့ကျွန်တော်တို့အိမ်ချံဝင်းလေးတစ်ခုဖြစ်နေရဗျ။အဲ့တော့အခုခြံထဲမှာမိတ်ဆွေတို့မြင်တွေ့နေရတဲ့အတိုင်းကျွန်တော်တို့အပင်ဆိုင်ဖို့အတွက်နေရာကျေဝန်းမှုရှိမယ်တကယ်ကိုတသက်ရဲနဲ့ကျွန်တော်မိတ်ဆွေများအတွက်ဝေယူပြီးတော့မှအစင်သင့်နေထိုင်လို့တင့်လျော်တဲ့ကျွန်တော်အိမ်ချံဝင်းလေးတစ်ခုဖြစ်နေတဲ့အတွက်ကျွန်တော်မိတ်ဆွေများဦးကျွန်တော်အနေနဲ့မိတ်ဆက်နေခြင်းဖြစ်တယ်ဗျအဲ့တော့ကျွန်တော်အခုခေတ်ကာလရဲ့ကျွန်တော်တို့ဈေးတန်းရာကျွန်တော်တို့မြေဈေးဒီကျွန်တော်တို့3,000 1,300အဲ့တော့အဲ့ဒီပတ်ချလေဒီကျွန်တော်တို့မြေရဲ့ဒီရဲ့အကျယ်ဝန်းနဲ့ဆိုရင်ကြားတဲ့နေရဗျအဲ့တော့အခုမိတ်ဆွေများဦးကျွန်တော်အနေနဲ့ကျွန်တော်မိတ်ဆက်ပေးနေတဲ့ကျွန်တော်တို့ဒီအိမ်ချံဝင်းလေးရာဆိုရင်မျက်နှာစာ B80 ရှေးနောက်ကျွန်တော်တို့ B50 ဦးယခုလိုအိမ်ချံဝင်းလေးအပါ우ခေါ်ထားတဲ့ဈေးနှုန်းနေနဲ့က3,350ပဲခေါ်ထားရဗျတကယ်ဦးတန်ပြီးတော့မှကျွန်တော်မိတ်ဆွေများတို့ဝေယူလို့ပျော်တဲ့ဈေးနှုန်းလေးတစ်ခုဖြစ်နေတဲ့အတွက်မိတ်ဆက်နေခြင်းဖြစ်တယ်ဗျအဲ့တော့ကျွန်တော်တို့အိမ်ထဲကိုဝင်မယ်ဆိုရင်ယခုလိုကျွန်တော်တို့ကလေကားနဲ့တက်ရမယ်ပြီးတော့ကျွန်တော်တို့အိမ်ရဲ့ကားပါကင်နေနဲ့ကျေမှုမှုရှိတဲ့အတွက်ကောင်းကောင်းကားပါကင်နေနဲ့ထိုးထားလို့ရတဲ့အိမ်ချံဝင်းလေးတစ်ခုပါပဲဗျအဲ့တော့ပြီးတော့ကျွန်တော်နဲ့အတူတူကျွန်တော်တို့ကဒီအိမ်ရဲ့အတွင်းထဲမှာဘာတွေရှိနေလဲဆိုတာကိုဝင်ရောက်ပြီးတော့မှလေ့လာကြည့်အောင်အဲ့တော့ကျွန်တော်အခုလိုအိမ်ထဲကိုစတင်ပြီးတော့မှဝင်ရောက်သွားမယ်ဆိုရင်အောက်မှာကတော့သူ့အနေနဲ့ကြွေပြားကိုခင်းချင်းပေးထားတယ်ကျွန်တော်ဝင်ဝင်ချင်းရဲ့ညာဘက်ချမ်းမှာတော့ဖျားကန်းရဲ့ area အနေနဲ့တတ်တတ်မတ်မတ်လေးတည်ရှိပါတယ်ဗျအဲ့တော့ကျွန်တော်ဝင်ဝင်ချင်းရဲ့ညာဘက်ချမ်းလေးကိုကျွန်တော်အနေနဲ့ရိုက်ပြနေတာပါအဲဒီဘက်ချမ်းကတော့ကျွန်တော် living room ရဲ့ area အခြေဝန်းလေးပါခြေခြေဝန်းလေးရှိပါတယ်အဲ့တော့ကျွန်တော် living room နဲ့ဖျားကန်းကိုဝင်ဝင်ချင်းပထမဆုံးတွေ့ရှိရမယ်ဗျစီလင်ပိုင်းကလည်းအပေါ်ပိုင်းကလည်းအမြင့်ပိုင်းဆိုတဲ့အတွက်အများကြီးရှင်ပြပြီးတင်းတင်းနေဗျအဲ့တော့မိတ်ဆွေတို့ရှိမှကြီးခဲ့တယ်ကျွန်တော်ဒီဘက်ချမ်းကဆိုရင်ကားကိုတောင်ရဲ့ area အခြေဝန်းလေးပါအဲ့တော့တကယ်ကိုကောင်းမွန်ပါပြီးသွားရင်ကျွန်တော်ဒီအိမ်ထဲမှာအခန်းအနေနဲ့၃ခန်းဖွဲ့စည်းထားတယ်ကျွန်တော်ဒီဘက်မှာဆိုရင်master bedroom ဆိုပြီးတော့မှအခန်းကျယ်တစ်ခန်းပြီးသွားရင်ကျွန်တော်ဟိုဘက်မှာကကြတော့ single room ဆိုပြီးတော့မှအခန်းတစ်ခန်းမြတ်အဲ့တော့ကျွန်တော် master bedroom အခန်းလေးကိုရိုက်ပြနေတာပါအဲ့တော့ကျွန်တော်မီးပြတ်တယ်ဆိုပေမဲ့လည်းကျွန်တော်တို့ကအလင်းထက်ရှိရဆိုတဲ့အတွက်အများကြီးရှင်ပြပြီးတော့မှအသင့်တင်ပါတယ်ဗျအဲ့တော့ပြီးသွားရင်ကျွန်တော်နဲ့အတူတူထပ်မံပြီးတော့နောက်ထပ်အခန်းတစ်ခန်းကိုလေ့လာကြည့်အောင်အဲ့တော့ကျွန်တော်ဒီခန်းကတော့ single room ပစ္စည်းထားထားတဲ့အတွက်နေငယ်တော့ပြည့်ကျက်နေမယ်ဗျအဲ့တော့ကျွန်တော်တို့ပြီးသွားရင်နောက်မှာက kitchen နဲ့ dining ရဲ့ area ဆိုပြီးတော့မှပါရှိတယ်ဗျအဲ့တော့ကျွန်တော် kitchen ရဲ့ပြီးရင် dining ရဲ့ဆိုပြီးတော့မှကျယ်ဝမှုရှိတဲ့ area လေးပိုင်ဆိုင်ထားမယ်ဗျပြီးသွားရင်ကျွန်တော်တို့နောက်မှာကအများဆုံးအိမ်သာရေချိုးကန်ရဲ့အခန်းလေးတစ်ခန်းရဲ့main room တစ်ခန်းစာလောက်ကျယ်ဝနဲ့ကျွန်တော်တို့အခန်းလေးတစ်ခန်းပါရှိအောင်မယ်ဗျအဲ့တော့ကျွန်တော်တို့နောက်မှာကတော့ရေချိုးကန်အိမ်သာဆိုပြီးတော့မှတည်တန်းပါရှိနေသေးရဲ့ဗျအဲ့တော့အခုမိတ်ဆွေများကိုကျွန်တော်မိတ်ဆက်ပေးနေတယ်မျက်နှာသာ B80 ရှေးနောက်ကျွန်တော်တို့ B50 ကျေဝန်းမှာတည်ရှိတယ်3,350တန်းကျွန်တော်တို့ဒီအိမ်လေးကိုစိတ်ဝင်စားရဲဆိုရင်တော့ကျွန်တော်ရဲ့ Master Set အင်ချာမျိုးဆက်သွယ်ပေးပါကျွန်တော်ရဲ့ထုံးစံတိုင်းပိုင်ရှင်တဲ့ Diet ဆိုတဲ့အတွက်ကျွန်တော်မိတ်ဆွေများမနစ်နာစေရေးကိုထိတ်တိုက်စိတ်ကြဈေးစစ်လို့ရအောင်ဆောင်ရွက်ပေးပါမယ်အားလုံးကိုကျေးဇူးများကြီးတင်ပါတယ်ဗျ